ရားရဲ့နှုတ်ကပတ်တော်ကိုမသိခြင်းကကျွန်တော်တို့ဆုံးရှုံးစေတယ်။ဟောရှေ4:6မှာငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးခြင်းသို့ရောက်ရကြတယ်တဲ့နော်။ငါလူတို့ကပညာနည်းလို့ဆုံးရှုံးတယ်။ဒါကြောင့်ပညာနည်းတဲ့အခါတမာကျမ်းစာရဲ့ knowledge အဲ့ဒီနေရာမှာရေးထားတာ knowledge ငါလူတွေက knowledge မရှိလို့ဘာ knowledge လဲ။လောကရဲ့ဘဝတုဒ္ဒမဟုတ်ဘူး။ကျောင်းမှာသင်ခဲ့တဲ့ education မဟုတ်ဘူး။ငါလူတို့ကပညာနည်းတယ်ဆိုတဲ့အခါဖရာသခင်ရဲ့တမာတရားပညာနှုတ်ကပတ်တော်ဖရာရဲ့အလိုတော်ကိုကျွန်တော်တို့နားမလည်ခြင်းကြောင့်ကျွန်တော်တို့ဆုံးရှုံးခြင်းဖြစ်တယ်။နောက်ကျွန်တော်ဒီကျမ်းပိုက်ကလေးကျွန်တော်တစ်ချက်လောက်ဖတ်လိုက်စေချင်တယ်။ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးကြ၏။သင်ဒီပညာကိုပယ်သောကြောင့်ငါယေဘရဟိအဖြစ်သို့မရောက်စေခြင်းကသင်ကိုငါပယ်မည်။ဟောရှေ4:6မှာပညာကိုပယ်သောကြောင့်ငါယေဘရဟိအဖြစ်သို့မရောက်စေခြင်းကကျွန်ုပ်ဒီမြေကြီးပေါ်၌ရှင်ဘုရင်အရာ၌၎င်းယေဘရဟိအရာ၌၎င်းခံထားခြင်းခံရတယ်ကျွန်ုပ်ဒီရှင်ဘုရင်အမျိုးယေဘရဟိအမျိုးဒါဘလောက်ပဲဝန်ခံဖျားသခင်ရဲ့ပညာတော်ကိုပယ်သောကြောင့်ယေဘရဟိမဖြစ်လာဘူးတဲ့ဒါဆိုလို့ရှိရင်ဘာကြောင့်ကျွန်တော်တို့ဟာဘဝဖျားနဲ့တွားပါတယ်ခရိယန်ဖြစ်ပါတယ်ယုံကြည်သူဖြစ်ပါတယ်ပြောပြီးတစ်ချိန်လုံးပြဿနာတွေပဲကြုံပြီးအမင်္ဂလာတွေရဘဝမှာမြင်နေရတာလဲကြုံနေရတာလဲရင်ဆိုင်ရတာလဲပညာနည်းသောကြောင့်ဖြစ်တယ်ပညာကိုနည်းယုံနေမကောက်ဘူးတချို့ကပညာကိုပယ်သောကြောင့်ဆုံးရှုံးတာကျွန်တော်တယ်လီဖုန်းခေါ်တွေအများကြီးဆူတောင်းပေးဘူးတယ်အတန်ကိုနားထောင်တာနဲ့နတ်ဆိုးတော်မှာတနာသွားမဲ့အတန်တကယ်ကိုဘဝကြီးကရှုံးနှိမ်တယ်လို့လို့အိုးနတ်ဆိုးတွေပဲနှောက်ရက်တယ်လို့လို့ယောဂာနဲ့ပဲနှိပ်စက်ခံတယ်လို့ဘဝမှာတကယ်ရှုံးနှိမ်သူတယောက်ပဲဖရာသခင်ရဲ့သားတို့မူကလောကကိုအောင်တယ်လို့ပြောတယ်သူမအောင်ဒါမဲ့အဲ့ဒီလိုကြုံတဲ့အခါဆူတောင်းခံခြင်းကအဖြေဖြစ်မယ်လို့သူထင်တယ်ဆူတောင်းခံခြင်းကအဖြေတည်းကတခုဖြစ်တယ်။ဒါပေမဲ့အဖြေအပြီးမဟုတ်ဘူး။ဆူတောင်းမဲ့ခံပြီးပညာနေရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ပညာတမာတရားကိုမသိရင်အမြဲဆက်ပြီးတော့ဆူတောင်းခံနေရအောင်ပါ။အဲ့ဒီဆူတောင်းခံတဲ့ဘဝတနာကမာဘဝကနေဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူး။အဲ့ဒီဘဝကလွတ်မြောက်ဖို့ကဘုရားရဲ့နှုတ်ကပတ်တော်ပညာကိုသိရမယ်။ဘာကြောင့်နတ်ဆိုးကခဏခဏနှိပ်စက်လဲသိအောင်။နတ်ဆိုးတော်တော်ချစ်တယ်ဆိုသင်သတိထားတော့တန်ရှင်းသောဝိညာဉ်တော်ကခဏခဏမသွန်လောင်းဝိညာဉ်တော်သွန်လောင်းဖို့ဆိုတနေ့လုံးကုံအောင်ဆူတောင်းပေးတာမသွန်လောင်းနတ်ဆိုးကြတော့ခဏခဏဝင်ပူးတယ်ခဏခဏနှောက်ရက်ခံရတယ်တစ်ချိန်လုံးအမင်္ဂလာပဲကြုံရတယ်ဆိုကိုကိုကိုပြန်ဆန်းစစ်ဖို့လိုတယ်သင်ဖရားရဲ့နှုတ်ကပတ်တော်စိတ်ဝင်စားရလားတမာကျန်းစာနှုတ်ကပတ်တော်နားထောင်ဖို့အတွက်အချိန်ပေးခြင်းရလားအဲ့ဒါကိုအချိန်ပေးဖို့ပြင်းတယ်ဆိုရင်တော့တင်ဘွားနှဆိုးနှောက်ရက်ဖို့လွယ်လွယ်လေးပဲကျွန်တော်ဘွားကိုနှဆိုးလွယ်လွယ်နဲ့နှောက်ရက်လို့မရအောင်နှောက်လဲရက်လို့မရအောင်နှောက်ရက်တဲ့နှဆိုးသာနောင်တရသွားမယ် I am on fire ပဲကျွန်တော်အမြဲတမ်း on fire ကျွန်တော်ဘယ်တော့မှ off fire မရှိဘူးကျွန်တော် fire ကအမြဲတမ်း on ထားတယ်ကျွန်တော်မီးကအမြဲတမ်းတောက်နေတယ်ကျန်းစာကနေ့တိုင်းဖတ်တယ်နေ့တိုင်းစင်ကျင်တယ်နေ့တိုင်းဝင်ခံတယ်နေ့တိုင်းချွေးကြော်တယ်နေ့တိုင်းဆူတောင်းတယ်ဒါကြောင့်တနာကမာလိုက်ပြီးရှောက်ပြီးဆူတောင်းခံတဲ့ဘုရားမကြုံဘူးဗျ။ဟာလေလုယာဒီမှာရှေ့သူတွေအဲ့ဒီအခြေအနေကနေလွတ်မြောက်စေခြင်းတယ်။ဒါကြောင့်ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးကြ၏။ငါလူတို့သည်ငါလူတို့လို့ပြောရတဲ့ဘုရားသားသမီးငါလူတို့လို့ပြောရတဲ့ယုံကြည်သူငါလူတို့ပြောခဲ့တဲ့ခရစ်တော်နောက်လိုက်မဲ့ပညာနည်းသောကြောင့်ဆုံးရှုံးကြ၏။အဲ့တော့ဘုရားသားသမီးဖြစ်လဲဆုံးရှုံးတာပဲ။ဘာနည်းရင်လဲ။ပညာနဲ့ပညာကိုပယ်သောကြောင့်ယေဘရဟိအဖြစ်တော့မရောက်ရကြနှုတ်ကပတ်တော်ဘုရားနဲ့ပတ်သက်ရင်စိတ်မဝင်စားဘူးအမြဲတမ်း emergency prayer တွေပဲလာမလုပ်ပါနဲ့သင်ဘွားဒီတိုင်းဆက်သွားရင်အန္တရာယ်များတယ်လို့အလုံးပြောပြခြင်းတယ်သင်သိရမယ်ဘုရားရဲ့ပညာထဲမှာအရေးကြီးတဲ့ပညာတွေထဲမှာခရစ်တော်ရဲ့အသွေးတော်ကိုသင်ကောင်းကောင်းနားလည်ရမယ်ယေရှုခရစ်တော်သွန်းခဲ့တဲ့အသွေးတော်ရဲ့တကူကိုသင်သဘောပေါက်ရမယ်ပတ်တခါတိုးတငယ်တည်းဟူသောယေရှုအသွေးတော်ကိုသဘောမပေါက်ရင်
เสียมาสุมาดาวไม่ยินที่นักกูมันนายนอตลุลุบาลุลุแต่ยาเยชูอตุยอุตบอมมาเป่าลุอเมริกาแม่เนสโอเวไต่ไข่แข่งนอกเช็คแข่งยาเนื้อเช็คแข่งยาเน็กเช็คแข่งยาเยชูอตุยอุตินตบอมมาเป่าเกลุเยชูคริสต์โอเยอตุยโรไออตุยโรอาพีโต้ดึงเงยอตุยโรอาพีงารัวยันดูเอาเน่เฮียเปียร์ปียาริจันแข่งยี่สันเนตมาเยียร์ได้โต้ดึงเงยอตุยอาพีเยนดูเอาเน่ แต่ที่ขันเจนนกกระโดดอาพีละก้าวเนี่ยโตตั้งเงี้ยตัวอาพีละก้าวจันโอรู้เอาเมียนาเยซูตัวไปแต่ยาเยซูตัวอีโรเนี่ยพัตตาบาหมานามเลยน้าเลบุเลสไซกูเลมิชิสันน้าเลมิชิโนกกระโดดเลยตัวอาบิขันยูเจนไซมิชิที่ได้เนี่ยเพราะเบโรมาเกาจีพิมามโหผู้ถ้าเป็นจันโอรู้ฮะแต่ฉันโตวิญญาณเนี่ยบัพติสันกูเลติยามเอง วิญญาณเนี่ยบัพติสันผมไม่ได้เลยส่งชงเนี่ยจ้ะงาลูโรที่ปีนี้เนี่ยเราอยากส่งชงใจบ้ามันตีได้เลยแต่ฉันโตวิญญาณเนี่ยบัพติสันขันยูจีอาพีย่าลาเรวิญญาณสุเจสุรีเนี่ยวิญญาณตะโกไปเตยเอรีไปเตยก็เลยน้ำมันเลยเด็กค่ะส่งชงยาจ้าเลยจันโอรู้ว่าจันซารีมีอะไรมันตีบ้าอูดามะพยาอากูเรไม่ยาอู พยากระตุยนี่ยามาเนี่ยลุลุดเลยไปไล่จีลุลุดตุยนี่แล้วเนี่ยลุลุดเลยงวยยังงานนี่ก็ละก้าวงวยยาวสุยแบบมันเท่าเนี่ยงวยยังงานนี่ก็ละก้าวนี่แล้วชีเลยก้าวจีไปเรนี่แล้วชีเลยนี่แล้วชีเลยงวยเจ้าเอาเมียเนี่ยนี่แล้วชีเลยฉันดูมันนายสิเลยนี่แล้วเนี่ยชีเลยฉันรู้ว่านี่มันแข็งจังบูงาเวงาปอดเลยงาเทนายนี่แข็งจ้าล่ะฉันรู้ว่าเวงเลี้ยเป็นแม่ตัวดูอับปางโน้ส ล่าสุดเอริตัวตัวพี่อาทิตย์ชิมาแต่หน้าแข็งงูราเบสิเนี่ยแหละเนี่ยมาตัวเอาถ้าจะส่งชงเนี่ยแต่แกบอกว่ามาพี่อาทิตย์เนี่ยตารูบูกาโลกเอาอันเดอร์อิสุเรตัยโลกเอาตินแต่แกเอาจริงเนี่ยพี่ยายนี่แลนด์โดนเนี่ยตัวเอาไหมอ่ะทีนี้มาแต่ฉันโตวิญญาณเนี่ยไปติดแข็งยาเร่ ปกติยาวแต่มาเจนซามาปาเร่เชนซงสูเร่ปกติยาวจังอูฉันเอาเปรียบยาเจนเนี่ยมวยกันเลยก็พยายามนัสรีลูอันนี้เนี่ยไปเตะท้าบีอีตรีลาลูมิโอเรโกฟิลลิตี้ลูเรลักกะเก็บบุตรพยายามขนาดเร่พยายามลูไปเตะชีเร่ดูไอ้ลูที่ยาวเย่เปียกกว่าเคเร่ยาคนนักกูจังอูฉันเอาเปรียบยาเจนเนี่ยตู้เย่เดสตันดีบ้าจังส่งเชิงเดลเล่ตู้เปียกกว่าเตะยา คนนักคู่จีเลยไอ้คนนักคู่จังกูจะนอนเต็มจ้าตัวเจนเนี่ยฉันส่งเปียกกว่าตัวอย่างคนนักคู่นั่นหมายถึงข้อจริงกูลูกสาวยังเปียกกว่าเจฉันส่งอ่ะตู้เย่ข้อลิงกูตู้และตู้ลูกสาวบุตรเปียกกว่าเขาตู้ ข้อลิงที่ก้าจังยิงก้ารอฉันส่งอ่ะ คงอาชีเดตโกชีเดทำไมพยาไอคงอาเนี่ยไอใบเตยเนี่ยไอตะโกเบตัวต้องผู้เลยเบตัวต้องผิวมาเลยสูเลยตู้ข้อเจียงตุ้มตีตู้นั่นหมายถึงเปียกว่าแค่เรียกตู้ข้อเจียงตุ้มเลือดไปลูกผู้ตู้ข้อเจียงตุ้มตีเจงกูข้อเจียงกูมตีเลยค่ะส่งชงใจเมื่อจีบออกมางาลูโรดีปัญญาเนี่ยตัวจังส่งชงใจนั่นหมายถึงบัดดีแค่ละกูดูแลกูมตีอยู่ ก็บาดว่าที่โลกายาวนี่แหละก็ไม่ได้เจ้าไอ้ราเจ้ามโนเลยไอ้ที่ข้อจริงกูอัตชิมบุเปียกกว่าเจ้าเลยไอ้เปียกกว่าเชิงอ่ะฉันส่งเนี่ยที่กับปัทมาอุจงโนที่กับมาพิบาร์เลยแล้วเจ้าฉันส่งว่าตู้เย่ตะโกกูอีตรีลาลูเรโกฟิลลิตี้ลูเรแล้วก็เกโนโพตัวเกโนโพตะแล้วมายันลาซาเรชินเตโกใส่ตั้งเอเกตุสวยเพลย์เลย ตู้ตะโกตู้มาตีเรื่อยตู้ชี้เรื่อยตะโกตู้ใส่ใจตู้ต้องอยู่เลยจันโอรู้ว่ามาแต่ฉันต้องวิญญาณไปตีเนี่ยตัวลาเลยค่ะฉันส่งรูปไปแล้วมาฉันตีดีน่าเสียดายแค่ยังฉันส่งรูปไปแล้วมาเพราะว่าเยตัวนี้เด็กข้อจริงแล้วเจ้าบ่มาเช่าหนี้เด็กเช่ามาเกี่ยวกับพันใต้ใครได้ดีสิเดทำไมจันโอรู้ตีอ่ะจันโอรู้กูปีเด็กตะโกเนี่ยสุเจสุอ่ะ ใส่โซ่ได้ดอกกันได้ลูเรโก้เปลี่ยนเช่นได้จิ้มยาได้เปลี่ยนไฟเช่นได้เอริตะโก้ต้องพิวมาฮู้ไอ้ตะโก้อ่ะ
ဖျားသခင်ခေါ်တဲ့ calling အတွက်လူတွေကိုကယ်လွတ်ဖို့အတွက်ကယ်နှုတ်ဖို့အတွက်နမိတ်လက္ခဏာအနာငိမ့်ခြင်းလူတယောက်ကလုတ်ပြစမ်းကွာလာစမ်းတဲ့နေရာမှာလုတ်ပြဖို့မဟုတ်ဘူးအဲ့ဒီအနာငိမ့်ခြင်းတကိုးတော်ဟာတကယ်လူနာတွေကိုကယ်လွတ်ဖို့နဲ့အေးဝင်ဂလိတရားရဲ့တပ်တည်ဖြစ်ဖို့အဲ့ဒီအတွက်သုံးရတာလူဇွမ်းကောင်းတယောက်နေနဲ့လူတွေရှေ့မှာရှောက်လုတ်ပြဖို့ဘုရားပေးထားတာမဟုတ်ဘူးဒီတိုင်းပဲ miracle money ငွေကြေးတိုးပွားခြင်းနမိတ်လက္ခဏာတွေဆူတောင်းတဲ့ခါလေလူတကာပတ်စံလူသမ ्या အတွက်ပတ်စံနေအိတ်သေးရောက်လာဖို့ဘုရားသခင်ကတကူမပြခိုင်းပါဘူးဘုရားသခင်ကလူတွေကိုငွေကြေးနဲ့ပတ်သက်ပြီးငါထောက်ပံ့နိုင်တယ်ဆိုတော့လူတွေယုံကြည်ခြင်းရဖို့လူတွေကိုစင်းရဲခြင်းကနေကယ်လွတ်ဖို့တာချို့နမိတ်လက္ခဏာတွေကိုဘုရား demonstrate လုပ်ခိုင်းတယ် demonstration of the power of god ဘုရားရဲ့ power ကို demonstrate လုပ်ပြခြင်းဟာလူတွေကိုကယ်လွတ်ဖို့တခြားနမိတ်လက္ခဏာတွေအများကြီးရှိတယ်။ယေရှုခရစ်တော်ကိုယ်တိုင်ပင်လျင်စာတန်ကယေရှုကိုတိုက်ရိုက်လာပြောတာဒီကြောက်ကိုမုတ်ဖြစ်စေခြင်းကအမိန့်ပေးပြလိမ့်။စမ်းလား။ဒီကြောက်ကိုမုတ်ပြောင်းအောင်လုပ်ပြ။အမိန့်ပေး။ပြောလေပြောရင်ဖြစ်တယ်ဆိုဝန်ခံရင်ဖြစ်တယ်ဆိုပြောစမ်း။ယေရှုကမလုပ်ဘူး။အချင်းစာတန်ငါနောက်သို့ဆုတ်လော။လူသည်မုတ်အားဖြင့်အသက်ကိုမွေးရမည်မဟုတ်ဘုရားသခင်မိန့်တော်မူသည်ဖြင့်အားဖြင့်အသက်ကိုမွေးရ၏။ယေရှုခရစ်တော်ကသူအပေါ်မှာတက်ရောက်တဲ့တန်ရှင်းသောဝိညာဉ်တော်တကူကိုသူဘယ်ရည်ရွယ်ချက်အတွက်ဘုရားကပေးထားတယ်လဲဆိုတာသူသိတယ်။သူ calling ကိုသူသိတယ်။အဲ့လိုခိုင်းသမျှတိုင်းသာလိုက်လို့မဆိုယေရှုကလေနာဇရက်မြို့ကနေအခြားမြို့အထိရောက်မှာတော့မဟုတ်။မခံကျင်စိတ်တွေတဲ့အကုန်လျှောက်လို့ပြရင်အဲ့ဒါနဲ့ပဲအချိန်ကုန်သွားလိမ့်မယ်။အခုရှန်စုံကတကူမရှိတာမဟုတ်ရှိတယ်ဒါပေမဲ့ပောက်ကရတွေနဲ့ပဲအချိန်ကုန်နေတယ်။တင်းကိုဘုရားပောက်ကရတွေနဲ့အချိန်မကုန်စေချင်ဘူး။တဲ့ ਉਹ ရန်လာစွတဲ့သူတွေရန်လာစတာလည်းရှိစွတာလည်းရှိတယ်အဲ့စွသမယနဲ့အချိန်ကုန်မယ်ဆိုရင်တင်ကဖျား calling ကိုရှောက်လန်းဖို့တင်ပြက်ကွက်လိမ့်မယ်လောကကြီးမှာစွတာတွေအများကြီးပဲဒါကြောင့်ရှန်စုံပြက်ကွက်တာသူ့ရဲ့ခေါ်ခြင်းသူခေါ်ခြင်းအတွက်ဘာမှသူမလုပ်ဟိုလူရန်စတယ်ကျွေးတယ်ဟိုရန်သူတွေရန်လာစတယ်ရန်ဖြစ်တယ်စိတ်ဆိုးပြီးတော့မြေခွေးအကောင်300ကိုအမိကနေချီပြီးမီးရှို့ပြီးလေခွင်းတွေဖြက်စီးခဲ့။ဒေါကန်တိုင်းလျှောက်သုံးတာ။တန်ရှင်းသောဝိညာဉ်တော်ဘိသိက်တကူကဒီအတွက်ဖြည့်ရှင်းဖို့မဟုတ်ဘူး။ဒါကြောင့်မိမိရဲ့ခေါ်ခြင်းကိုလျှောက်လန်းဖို့အတွက်မပြက်ကွက်ပါနဲ့လို့အရောက်တိုင်းကိုအားပေးခြင်းနဲ့။ရှန်ဆုံးဟာဣတရေလနောက်မျိုးဆက် generational deliverer ဖြစ်တယ်။ဣတရေလအမျိုးကိုကယ်လွတ်ဖို့အတွက် generational deliverer သူကကယ်လွတ်တော်သူအမေသူရဲ့ mission ကိုသူသဘောမပေါက်တဲ့အတွက်သူမိမတွေနဲ့ပျော်ပါနေတယ်ပြည့်တစားအိမ်မှာသွားအိတ်တယ်အချို့အတိုင်းဝိုင်းနေနဲ့ဘာကြောင့်ပျော်ပါတာလဲကိုဘာအတွက်ဒီလိုရောက်နေလဲကိုမသိလို့ကျွန်တော်တို့ဒီခေတ်မှာကြတော့ရှန်စုံလောက်အပြင်မပြောနဲ့အချို့ကအင်တာနက်မှာပဲရှန်စုံတွေ့တဲ့အတိုင်းဝိုင်းနေနဲ့ပျော်ပါနေသူတွေအများကြီးပဲဒါကြောင့်တင်းရဲ့ calling ကိုတင်မရောက်ဘူးတင်းသိရမယ်တင်း calling ကိုတင်သွားမယ်လမ်းမှာဘယ်အရာတွေကအနောက်ရှက်တည်လဲဒါတွေကိုတင်ဖယ်နိုင်ရမယ်ဒါတွေကိုအောင်မြင်တော်သူဖြစ်ပါစေဣတရေလနိုင်ငံကရှန်စုံအပေါ်မှာတင်ထားပေးတာရှန်စုံကဂရုတောင်မဆိုင်လှုပ်ချင်တာလှုပ်တယ်ခြိုက်တဲ့မိန်းမတွေနဲ့ဟေးဟားနေတယ်ပြောချင်းတယ်လို့ပြောတယ်တောက်ချင်တာသူတောက်တယ်စားချင်တာသူစားတယ်နေချင်းတယ်လို့နေတယ်သာမန်သူတယောက်ကနေခြင်းလို့နေတာပြဿနာမဟုတ်ဘူး။တန်ရှင်းသောဝိညာဉ်တော်ဘိသိက်နဲ့ဒီလောကမှာဖျားငေါ့သုံးဖို့ခေါ်ရတယ်ဆိုတာသိတဲ့သူကအဲ့တိုင်းနေလို့မရတော့။ကျွားလေဆရာလေအဲ့ဆိုကျွန်တော်ကအဲ့လိုလူမဟုတ်။အဲ့လိုလူမဟုတ်တာလေတင်းပြဿနာ။ဆိုကိုဘသူလဲကိုမသိလို့။ဒါကြောင့်တင်းဘသူလဲတင်းသိပါ။တင်းဘသူလဲတင်းသိရင်တင်းပေါ်မှာတင်ထားတဲ့ဘိသိက်ကိုတင်းတန်ဖိုးထားလိမ့်မယ်။တဲ့ ခေါ်တဲ့ခေါ်ခြင်းကိုသင်တန်ဖိုးထားလိမ့်မယ်။တင်းရဲ့ destiny ကိုသင်တန်ဖိုးထားလိမ့်မယ်။ကျွန်တော်ဘဝမှာအချို့လက်လျှော့ရတာတွေ၊ဆုံးရှုံးတာတွေ၊ဒီနေ့ကျွန်တော်အလျှော့ပေးလိုက်တာတွေအများကြီးရှိတယ်။ဘာကိုတန်ဖိုးထားရလဲ။ destiny ကိုတန်ဖိုးထားလို့။တချို့ကအနစ်နာခံလိုက်ရတယ်။နှိမ်ချလိုက်ရတယ်။ဘာဖြစ်လို့နှိမ်ချခဲ့တာလဲ။ဘာဖြစ်လို့ကျွန်တော်အလျှော့ပေးလိုက်တာလဲ။ destiny ကိုတန်ဖိုးထားလို့။အနာဂတ်ကတိတ်ကြီးမားတယ်ဆိုတာသိတဲ့အတွက်ပြဿနာအဖြစ်မခံတော့အနာဂတ်တိတ်ကြီးမားတယ်ဆိုတာသိတဲ့အတွက်အချိန်မဖြုံးတော့အနာဂတ်ကိုပဲကျွန်တော်အဓိက fight တယ်
တခါတခါမှာအနာဂတ်ကဖိုက်ပြီးယူရတယ်တခါတခါမှာအနာဂတ်ကတီးခံပြီးရွေးနှုတ်ရတယ်အနာဂတ်ကိုဖိုက်ပြီးတော့ရွေးနှုတ်ရတာရှိတယ်တီးခံပြီးရွေးနှုတ်ရတာရှိတယ်ကြောင့်တင်းရဲ့အနာဂတ်အတွက်ဖိုက်တဲ့အထဲမှာစူးစားပြီးဖိုက်တာတခုတည်းကပဲဖိုက်တာမဟုတ်ဘူးတီးခံခြင်းကလည်းဖိုက်တာပဲအလျှော့ပေးခြင်းကလည်းဖိုက်တာပဲကိုယ်အနာဂတ်ကိုကိုယ်တန်ဖိုးထားရင်ဒီနေ့မှာကျွန်တော်တို့နှိမ်ချပါအလျှော့ပေးပါချိုးဟာတွေကအလျှော့ပေးလိုက်ရတာရှိတယ်အနာဂတ်ကိုနှမျောလို့ချိုးဟာတွေကနစ်နာသွားတာရှိတယ်အနာဂတ်ကိုနှမျောလို့အဲကြောင့်ယေရှုကပြောတယ်ငါကြောင့်အသက်မရှုံးတဲ့သူကအသက်ကိုမတွေ့ဘူးငါကြောင့်အသက်ရှုံးတဲ့သူကအသက်ကိုတွေ့တယ်အခုရှုံးခံလိုက်တာအခုနစ်နာလိုက်တာဘာအတွက်လဲဆိုအနာဂတ်ကိုရွေးနှုတ်လိုက်တာချိုးဟာအခုမလျှော့ခြင်းဘူးသင်ကိုဖျားသခင်မျက်စိဖွင့်ပေးပါစေHallelujah. Hallelujah. Horabaka santarabaya. Ikaraba shantarabasaya. Naman nitcha. Shanzong piakwato ya. Dudiyata kuwaro. Tu anaga atwa. Lai na yami niya miyago. Niya ma miyago. Lopo yen piakwache. Tu destiny atwa. Tu loko lo yame principle ishi. Shire.ဘာလို့သူရဲ့ခေါ်ခြင်းကဒီ principle နဲ့သွားမှရမှာကျွန်တော်ရဲ့ခေါ်ခြင်းကျွန်တော်သိတဲ့အခါကျွန်တော်ဘယ် principle နဲ့သွားရမလဲကျွန်တော်သိတယ်ကျွန်တော်ဘုရားသခင်ကောင်းကြီးပေးမဲ့ပုံစံဘယ်လိုလဲဘုရားကျွန်တော်ကိုအသုံးပြုမှာဘယ်လိုလဲကျွန်တော်လောကလူသားတွေလေ့လာတဲ့အရာကျွန်တော်အကုန်လိုက်လေ့လာလို့မရဘုရားသခင်လေ့လာစေခြင်းနဲ့ရဘုရားသခင်ဖတ်စေခြင်းနဲ့စအုပ်ဘုရားသခင်နားထောင်စေခြင်းနဲ့နှုတ်ကပတ်တော်လူတွေနဲ့မတူတဲ့အရာကိုကျွန်တော်လုပ်ရတယ်။ဒါနိယာမဖြစ်တယ် principle ဖြစ်တယ်။ပုံမှန်လူတွေလိုအရာခတ်သိမ်းစုဆောင်းစီးပွားရေးမှာ invest လုပ်အဲကျွန်တော် calling မဟုတ်ခွင့်ရရင်တော့လုပ်ပါဒါပေမဲ့ calling ကကျွန်တော်ခေါ်ခြင်းကစီးပွားရေးထိုင်လုပ်ပြီးတော့အမှုတော်ထဲမှာသွားလာဖို့နှောက်နှေးကြံ့ကြံ့မှုဖြစ်လို့လည်းမရ။ဒါကျွန်တော်ခေါ်ခြင်းနဲ့ကျွန်တော်ရဲ့ညမာကိုကျွန်တော်သုံးရတယ်။ကျွန်တော်ပေးကမ်းရတယ်။ကျွန်တော်ရဲ့ harvest ကမျိုးစေ့ချင်းလာတာ။ဒီ principle ကိုကျွန်တော်မသုံးလို့မရအောင်။အကျွန်တော်ဘုရားခင် harvest ပေးဖို့အတွက်ကျွန်တော်မျိုးစေ့ချင်းရတယ်။ကျွန်တော်ပေးကမ်းရတယ်။ဒီ principle တွေကိုကျွန်တော်လုပ်ဖို့ပြက်ကွက်လို့မရအောင်။ဒီအတိုင်းပဲကျွန်တော်တို့ရဲ့ destiny ရှန်စုံရဲ့ destiny အနာဂတ်သူမှသူ့ရဲ့အသက်ရှင်ရမယ်လက်တွေ့လောက်ရမယ် principle တွေရှိတယ်။ဒါပေမဲ့ तू အဲ့ principle တွေကိုမလုပ်ဘူး။နင် Christian တော်တော်များများလဲလေအောင်မြင်ဖို့ရန်အတွက်လောက်ရမယ်ဏ္ဍာမတွေရှိရမလုပ်ဘူးဗျ။တော်တော်များများတခခုလိုရင်ဖျားကိုတောင်းမယ်ဖျားကိုအားကိုးတာဏ္ဍာမလို့ထင်တယ်။တချို့ရှိတယ်။အာကျွန်တော်တို့ကတော့အဲ့လိုမလုပ်ဘူးဖျားပဲအားကိုးတယ်။အဲ့အားကိုးတာကမှားသွားတာရှိတတ်တယ်။အဲ့လိုပြောလို့ဖျားအားကိုးတာမှားလားမဟုတ်ဖျားအားကိုးတာမှားမှောက်ဖျားနီလန်ဖျားရဲ့ principle နဲ့မတွားပဲအသက်လို့ဖျားကိုလာလာနားကြီးတာမှားတယ်တချို့အဲ့နားကြီးတာပဲဝါသနာပါတယ်ဖျားကိုတမန်ကျမ်းစာမှာဖျားသခင်က promise keeper မဟုတ်ဘူးဗျဖျားက covenant keeper promise keeper ဆိုတာပါလေဂရီတော်ကိုစောင့်တဲ့သူဖျားကဂရီတော်မစောင့်ဖျားကဂရီတော်မစောင့်ဘူးဖျားကတိတော်ကိုစောင်းနေသူမို့ဖျားပဒိညာဉ်ကိုစောင်းနေသူသင်ဘက်ကပြက်ကွက်ရင်ဖျားလည်းပြက်ကွက်တယ်ဒါပဲမဟုတ်လေကိုတော်ကတိတော်စောင်းနေဆိုမစောင်းသင်ပြက်ကွက်ရင်ဖျားပြက်ကွက်တယ် covenant ဆိုတာဘာလဲပဒိညာဉ်ဆိုတာ contract ဖြစ်တယ်မင်းကဒါလုပ်ရင်ငါလည်းဒါလုပ်ပေးမယ် sign ထိုးရတယ်မင်းပြက်ကွက်ရင်ငါလည်း no ပဲအဲ့ဒါ contract အဲ့တော့ဖျားက promise keeper မဟုတ်ဘူး covenant keeperအတင်ပြက်ကွက်ရင် no ပဲကယ်ရင်ချင်းလက်မခံရင်မိမဘာပဲဖြစ်ဖြစ်ငါကောင်းငင်မဖို့ဒါပဲမိဒါဟုပြက်ကွက်ရင်ငါဒါမပေးနိုင်ဘူးမိစုမတောင်းဘူးမင်းဘုရင်ဗပ္တိဇံမရနိုင်ဘူးသူက covenant ဆိုတာအဲ့ဒါကိုပြောတာမင်းအေလို့ရင်ငါဘီလို့မယ်မင်းဘီလို့ရင်ငါစီလို့ပေးမယ်မင်းစီလို့ရင်ငါဒီလို့ပေးမယ်တချို့ကြတော့အဲ့လိုမရဘူးကျွန်တော်တို့ဘုရားအသီးခံတော်သဘောတချို့အိတ်ကျမ်းပိုက်ပဲခွာရဘာလို့ဘုရားတော်တော်သူ့ကိုအသီးခံဖះသူ့တော်တော်စိတ်ရှိရဖះသူ့တော်တော်တနာပေးရတယ်အဲ့တဲကလွတ်မြောက်တော်သူဖြစ်ပါစေဖះရှင်က covenant keeper ဖြစ်တယ်ပဋိညင်ကိုစောင့်တော်သူဖះကံဂရီတော်မစောင့်ဂရီပေးသင့်ဘက်ကပြက်ကွက်ရင် तू မပေးဘူးဗျာမ
Mim pia kwa kwa ma kwa kwa ngaruwa pima be suri pia mo. Timba ka pia kwa lu pia. Tajang pia tiki ya. Minu ngau sao lu de de. Sebo tupu pira pia kwa dana pia potin pia. Kai saata de akong lo lai. Eh minu sebo tupu shi tiba nga panarai teo pia yula ke. Nga inai saase ya shi se jenga yula. Asu pia. Kai saata de akong nga soma me. Jiyo. Ara covenant keeper lu kore. Pedinyin go sao no du lu kore. Pedinyin go ting a pia kwa yin. Pia le pia kwa me. Timbaga sawi, piale sawi. Hallelujah. Hallelujah. A shanzon piakwada bale. Piae niya mago, lopo yen piakwade. Nazari lu loame ya tongushide. A tongusalon to piakwade. Tere traison to matiao, tametu chinte de gong to tap lighte. A tene de chinte pazatea, piaigo, nibiro to sare. Aya mibao, mabiobe, potare. Hope they think but payaye principle go tin maloda but winching got my jamie be met. Pieta Pietawe Pian Pawale Piamba Dave Logama Duma Majami Buduma Matwe Luma Tway on Colo Luyat Metin Pian Destiny Lepia Bibe who shans on Coloda Duma Matu and I got Piani with the daily vegane Nazari Luma Loyama Yanaku Sabi Batawa. Lubio tones and I do boil out. I maturo, boil in Sabi Tawari. Shans on Piakwa Dabe, now to cook. Shans on Sabin Majayau. Nazari Lua, Sabin Jay Dabe. Shans on Piakwa Dabe. Tu yen niyama, she debia. Nazari Ludia of Sawame Hari. Dame two deep prince value to same ones out. Tu a niyamario, Piakwa de Dwap. Shans on ye anagale piacidware. Hallelujah. Matawa principle make principality. Principalities of Bale, Tomia Kupura. Principalities of Bale, Chocha Gonzo, Ocho. Jotia principality pissy, pitchene. Time a principal jow same with our. Jot principal machine, principality machine. Hallelujah. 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 Number three. Shanzonga tu ao mien jin ye che gan ao mien ku san lo po yin pya kwat che. Tu di lo phaya lu tiao phit la da. Lu re a cha sia kaung ne phaya lu tiao phit la da. Anointed man phit la da. Di ao mien jin ga alaga phit la mo a naw ma tu foundation shi. Palangi lutiao ga apo ma tat lao. Twa le fight ma ni ne, tu alaga tat la mo. Phaya alaga chi myaw da mo, twa le pyai ma ni ne. Ko wa ba ma lo ba twa pyai, lit twa le. Tu palangi aung myin da mo. Ano shan song ga ba pyak kwat le so, tu ye foundation. Foundation kaung lo di bwa yauk la da. Ame ai foundation ko sat lut pho tu pyat. Do you mean genie? Yim yet depicted. Foundation If I didn't know about it, they are shoes or do chichimia da job you, then I a pit in the ashi. Papil, papile. Shoes or do chichimia da yobi. Payao foundation on a chicken at Chitty Machido. Foundation on a sudong get room, a downo, a sashound room, a shano, sucker room, a sucker do, chance a paddle, a paddle, or you know a name chattel, a name chattel. Paya lure winyin kao zao leo yote de lo ma yote de lo. Leza de lo ma leza de lo. Ate yin a chi de lo ma chi de lo. Ako she u zwa do chi chi mi da. Tenai yobi lo. Nga tenai apit ten zi a shi de. Epa ten no lo pshin de. Yin a tau lao de lo ma tau lao na praise and worship. Yin a kou na mo bo di. Ta chua ni yuto ni ngora. Paya miya mao to ma yuto tau lao. Ta bime. Aumian lare kama, di bwari umi tuwa jare. Yen lo mchimwa no. Chirao dia li lare.
แล้วเขาเดียดีนายโมเดลเลดียะเชิญอะไรบ่มีเอกเดียวดอเลยพี่อาทิตย์ยังเต็งกูไอเดียลุ่มยาวสิจันเนี่ยเชิญส่งเปียกกว่าตาตู้ตะเคียนเอาเมียนสีเดตู้เย่ชีกันเอาเมียดีกูสั่นละลูกสาวยังเปียกกว่าตัวละแต่ยังกูเย่เอาเมียนจีจีเมียชีเย่ยังมีกูมันไม่บานเลยฮาเลลูยาเจนี่เอาเมียนามันเนี่ยสักแค่เดียร์ฮาริจาวมา อนาคตสักเอาเมียนโบเลยยันนี่สักปีหรือสักกันที่โหลเลยยันนี่ที่บัวยาวลาดามันนี่ก็จะเชิงก็ยังยิ่งจ้าเกลือบ้ายังยิ่งจ้าเลยมีสิเจริญตัวชวนหลานสาวสบายใจเลยทีนี้สมเจริญอุศัยเนาะอนาคตมาป้ามาเยี่ยสิอาชีพมาโมโหผู้เชิญส่งจ้าตัวละทีนี้มาสักกันโตลูตู้เย่จะเช่ากูจะนอนรู้จีเด็กกะเชิญส่งสักกันดามาดุยาวเชิญส่งพยานเนี่ยตัวลาบีพยานอุชิบียูตุบีสักกันดาตะคู่มาเชิญส่งมาดุยาวบุ ฮาเลลูยาอาจารย์กูพยาธิคิงอ่ะเบิกันนี่สวยทุกเคดเลยเป็นรูมามันไม่บานเลยเบตามันลูบวาลีกันนี่เป็นพยาเป็นลูสวยทุกเคดเลยมันไม่บานเลยจะโน้พยาธิคิงอ่ะตามันลูตมาลีบวากันนี่เนี่ยส่งลูดีลูนี่เด้ลูดียาวกันนี่พยาธิคิงอ่ะมีส่งเนี่ยเอาตุชิบยาวลาเลยมีส่งเนี่ยเอาพยาชิบยาวลาเลย ดีโลชีบยาวชิ้นเย่ยิ่งไม่ดีก็ตามันลูเลี้ยวมาลงอ่ะพี่เอาอย่างเช็คเก็บีอยู่ตัวเก็บีสุดท้ายเก็บีเจ้าสาวพักเก็บีอาสาชาวบีนิ่งชาเก็บีโอ้อาศัยแข่งเก็บีลูเลี้ยวอาจจะกงพิวชีมวันพี่เอาลูเลี้ยวก็อาศัยแข่งลูกเขยเลยยิ่งไม่ดีทีนี้มาไม่ดีตัวบุลูเลยสับปีโรจันนรุลูยาวสับปีโรพี่เอาสัจเชียว เชื่อทรงตู้เย่อมีฟอนเดชันตู้เย่ยิ่งมีเอาเมียนจีเย่ยิ่งมีดีกูตู้ลูกพบเจ้ากว่าตัวบีตู้สามลูกดอกบูเชื่อทรงว่ามาพยานในตัวลาระบ้ามาดูยาลูเอาเมียนในที่เด็กเชิงในที่คู่ในที่แกนอกงเส้นในบีกงอ่ะกงเส้นแบบกูยาวในบีเชื่อทรงฮะฮาเลลูยาไอ้สักแกมูรีกูสั่งลูกพบด้วยมาเจ้ากว่าบ้านในลูกยาวดังกูอาเบจันเนี่ยพยานที่แกนลูรู พยายามไปได้แข็งดูรู้พยายามชิดต่อดูรู้อนาคตมาพยายามต้องอยู่เช่นแข็งบุญด้วยตัวนี้เด็ดดูรู้ที่นี่มาทารับพยายามสักเอาหน้ากันจ้าล่ะตีเย่เอาเมียนสีเด็ดชี้กันเอาเมียนพี่เด็ดยาริกูมาเปียกกว่าเบสลูบ้าเดี๋ยวฟูเชนยูเจนี่สับปีรู้จุดว่าบ้าเปียลาบิสุยเนี่ยแต่อันนี้ส่งเนี่ยยาวในวิพีเด็ดนั่นมันเลี้ยเช่ไปได้เช่นเนี่ย อควีอาณาเอามาวิ่งแข่งบุญเปียกกว่าเช่นเชิญส่งสะดุดดาตะคุเปียกกว่าดาพยาไปเตยเดดูพยาเย่ไปเตยเช่นที่ไปเตยเช่นเนี่ยพยาปีรายอควีอาณาเย่เอามาวิ่งแข่งบุญด้วยเปียกกว่าดาช่วยกันทีนี้ขึ้นมาเลยลุงเอรีเว็บพี่พี่มูรอจาวนี่เว็บพี่พี่พยาตรงละเมพยาชิมยาวละเด็กค่ะ กูไอเดียกูสิกูกูเย่สักแค่มึงเนี่ยเว้ตัวเองพี่เด๋อลูกมาหน้าจีนี่เด็ดดูดีสิเด้เสียดีสิเลยพยายามไปเตะเด็ดดูดีสิเลยมึงเห็นขนาดมั่วผู้อ่ะพ่อเย็นเนาะพ่อเย็นเนาะหันสาวมีลูกยาเลยแต่แม่ตะเก็ตสมิดมาลูกเท้าตะเก็ตคอมมิทเมนต์มาปีเท้าตะเก็ตคาเฟ่เนี่ยมาลูกเท้าใส่ใจลูกเด้อแต่เช่นเนี่ยลูกยาเชิญส่งเนี่ยดูเด้ แต่ฉันเอาวิญญาณมาชี้ดามผู้ชี้เลยทำไปแม่เลยวันแข่งลูกชนะมาลูกว่ารู้มาวิ่งแข่งไปเนี่ยลูกชนะไปลูกจ่าเลยเอวันกี้ลูกไม่เอวันกี้ข้อไม่อมูรอสาวไม่สักแก่ไม่ไม่เรียกลูกไม่ทำไปแม่เลยพยายามไปตีเด็ดพยายามลูกเนี่ยอควีอาณาเอามาวิ่งแข่งน่าจะไม่ชิวอะไรเชิญส่งเนี่ยดูเลยเชิญส่งบ้าเจ้าอนาคตเปียสีเลย เชิญส่งบ้าเจ้ามาเก้าเนี่ยไม่มาเนี่ยน่าเสียดายขนาดยาอะไรเพราะว่าจีที่เนี่ยป้าตัวยาอะไรส่งส่งตัวอะไรเชิญส่งฮะแต่แก spiritual authority spiritually anointed เอามามวยขนาดลูกมวยขนาดนี้ด้วยตัว covering ไม่ใช่ทีบุยันสารันทีบุยันลุลุยลีเบสารันไตผู้ยันด้วยลุลุยลีเบไอ้ลูกอ่ะจะจำมาแค่หูเปล่าถ้าจะเอา จนรู้ฮะ spiritual authority เอามาในบุญยังยี่จีเด spiritual authority เอามาจนว่าจนว่าพวก spiritual authority เอามาจนว่านี่เด
anointing အောက်မှာကျွန်တော်ဝင့်ခံတယ်တရက်မှာအေလိရှေရဲ့တပည့်တွေက prophet တွေကသူတို့နေတဲ့ចောင်းဖြစ်ဖြစ်မယ်သူတို့က school of prophet ဖွင့်တာလေအေလိရှေသူ့ရဲ့ student prophet student တွေပေါ့ចောင်းသားတွေကိုသူကအကုန်လုံးနဲ့အတူတူနေတဲ့ပုံရတယ်ဒါနဲ့ prophet တွေကဘာပြောလဲဆိုတော့ Elisha ကိုသူတို့ရဲ့ spiritual father ကိုလာပြောတယ်ကျွန်တော်တို့နေတဲ့အရက်ကအရန်ကျင်းသွားပြီတဲ့ကြက်တယ်တဲ့လူတွေကလည်းတိုးလာလို့ဖြစ်မှာပေါ့ဒါမှမဟုတ်လဲသူတို့ကလည်းယူပါယုံနေအိမ်မက်တွေကကြီးကြီးမားမားဖြစ်သွားတယ်ပါမှာပေါ့ property anointing လေးပါလေကြားပြီးတော့နည်းနည်းအကြီးကြီးတွေတန်းတော့မယ်ကွာဆိုတော့ယူပါယုံနေရသွားတယ်ပါမယ်ဟာနဲ့ Elisha ကိုပြောကျွန်တော်တို့နေတဲ့အရက်ကကျင်းတယ်ကျွန်တော်တို့ဒီထက်ကျေဝန်းတဲ့နေရာကိုကျွန်တော်တို့ပြောင်းကြမယ်။ကျွန်ဒီထက်ကြီးတဲ့အိမ်ကိုစောက်ကြမယ်။အဲ့ဒါအီလီရှဲကိုသူတို့လာတင်ပြတယ်။အီလီရှဲလည်းကောင်းတယ်လေ။ဒါပေမဲ့တပည့်တွေကဗာပြောလဲဆိုကျွန်တော်တို့ကိုမငင်းပါနဲ့တဲ့။ကျွန်တော်တို့နဲ့အတူတူကြွပေးပါတဲ့။ဘလောက်ပဲသူတို့မှာဒီထက်ကြီးတဲ့ယူပါယုံရှိရှိသူတို့ရဲ့ spiritual father သူတို့ရဲ့ prophet ကိုတော့သူတို့ကအဲ့ဒီ covering အောက်မှာသူတို့မထွက်သွားဘူး။အဲ့ covering အောက်မှာဆက်ပြီးတော့ submit လုပ်ထားတယ်ဝန်ခံထားတယ်။အဲ့ဒါကြောင့်လည်းကောင်းကြီးဖြစ်တာဒီ prophet တွေဟာ။တကယ်လို့ဒါအေလိရှေကိုဒါသူတို့မခေါ်သွားရင်သူတို့ဒီตาရွေ့ကျေဝန်းတဲ့အိမ်ကိုစောက်တဲ့အချိန်ပစိန်ပြောက်သွားတယ်။အဲ့ဒီပစိန်ကလည်းသူများရှီကငှားလာတယ်ပစိန်။သူများနဲ့လည်းပြဿနာတက်နိုင်တယ်။အိမ်လည်းစောက်လို့ပြီးမှာမဟုတ်ဘူး။အဲ့လိုလွယ်လွယ်နဲ့ပြောင်ရင်ဘယ်သူမှလည်းငှားမှာမဟုတ်ဘူး။အမေအေလိရှေပါတဲ့အတွက်အဲ့ပျောက်သွားတဲ့ပစိန်ရေထဲမြုပ်သွားတဲ့ပစိန်ကအေလိရှေရဲ့ဘိတ်သိက်ကြောင့်ပြန်ပေါ်လာတယ်ဗျ။ဒါကြောင့်လဲသူတို့စောက်ချင်တဲ့အိမ်ကဆက်ပြီးတော့စောက်ခွင့်ရတယ်။ကျသင်ဟောသင်ကောသင်ရဲ့အနာဂတ်တာ၍ကြီးတဲ့ယူပါယုံတယောက်တည်းသွားမှလား spiritual authority ကိုအခွင့်အာဏာနဲ့ဘိတ်သိက်အောက်မှာဝန်ခံပြီးတော့သွားမလား။သင်ပိုကောင်းတဲ့စိတ်ကူးတွေရှိတာသိတယ်။ပိုကောင်းတဲ့ idea တွေနဲ့ယူပါယုံနေตาွေကြီးတော့အိမ်မက်ယူပါယုံနေရှိတယ်ဆိုတာသိတယ်။ဒါပေမဲ့တင်ဝင်ခံဖို့အတွက်တင်အစီအစဉ်ရှိရလား။ရှန်ဆောင်ကတော့သူ့ရဲ့ဘဝကို तू ဘယ်သူမှမဝင်ခံတာဘူးဗျ။တကူမရှိတာမဟုတ်ရှိတယ်။ရှင်သေးကိုစိတ်တငယ်ကဲသို့ဆွဲဖြဲဖြစ်တာ။လူတစ်ထောင်ကိုမြီးမေးရုံနဲ့ရိုက်တတ်ပလိုက်တာ။ရှင်သေးအကောင့်300ကိုအမိကခြိပလိုက်တာ။မြေခွေးအကောင့်300ပြောတာ။မြေခွေးအကောင့်300ကိုအမိကခြိတာ။တလောက်အစွမ်းကြီးတဲ့ရှန်ဆောင်က spiritual authority အောက်မှာမနေတော့ under covering အောက်မှာမရှိတဲ့အတွက်သူ့ဘဝကြီးလွယ်လွယ်နဲ့ပြိုကျပျက်စီးတယ်။စာရန်တိုက်ဖို့အတွက်လွယ်လွယ်လေးပဲ။မတရားသောမေထုံဆိုတဲ့ကိလေသာအားနည်းချက်ရှန်ဆောင်မှာရှိတာကိုသိတဲ့အတွက်ရှန်ဆောင်သားကမိမတွေရောက်လာတယ်။ရှန်ဆောင်ကမိမတွေနဲ့အိတ်လို့ရမယ့်နေရာကိုလွယ်လွယ်နဲ့သွားလို့ရတယ်။သူဘဝမှာဝင်ပေါက်ရှိတယ် spiritual covering မရှိတဲ့အတွက်လွယ်လွယ်လေးနဲ့စာတန်ကရှန်ဆောင်ကိုဖျက်ဆီးပစ်လို့ရတယ်ရှန်ဆောင်ဘဝက तू ဘာပြက်ကွက်လဲဘိတ်သိက်အောက်မှာဝင်ခံဖို့အတွက် तू ပြက်ကွက်တယ်ဒါကြောင့်တင်းဘဝမှာဘယ်အခွင့်အာဏာဘယ် authority ဘယ်အတန်တင်းကဘသူအတန်ကိုနားထောင်နေလဲအခုဒီကလဘသူစကားကိုတင်းဝင်ခံနေလဲဘယ်အတန်မှတင်းနားမထောင်ရင်တင်းလဲဘာအတန်မှဖြစ်လာမှာမဟုတ်အကျွတ်ကိုအတန်အောင်လူတွေကိုကြားစေချင်တယ်။ဘသူအတန်မှနားမထောင်တဲ့တင့်အတန်အောင်လည်းကဘာကြီးကဘသူမှနားမထောင်ချင်။ကိုကကိုမီဒီယာမှာဘလောက်ပဲကြော်ညာပြီးရိုက်ကူးရိုက်ကူး။ဟာတာတိဥဆောင်အနေနဲ့ဒါတင့်ဝိုင်းကြည့်ရင်ကြည့်မယ်။တင်ဟာလူတွေကိုလွှမ်းမိုးနိုင်တဲ့သူမဖြစ်လား။လွှမ်းမိုးနိုင်တဲ့သူမဖြစ်လား။ Anointed ဆိုတာ popular နဲ့မဆိုင်ဘူး။ Anointed ဆိုတာ authority နဲ့ဆိုင်တယ်။ဘလောက်လူတွေကသူပြောတဲ့သူဝေငှချက်သူဟောပြောချက်သူတွန်တင်ချက်ကိုလူတွေဘလောက်လိုက်လို့လဲအဲ့ဒါလွှမ်းမိုးခြင်းလို့ခေါ်တယ်ပေါ်ပူလာကလွှမ်းမိုးတာမဟုတ်ဘူးပေါ်ပူလာကပောက်ပြရလို့လဲပေါ်ပူလာဖြစ်တယ်ဒါပေမဲ့လွှမ်းမိုးခြင်းကတော့ဗိတ်သိက်ခြင်းလွှမ်းမိုးခြင်းဆိုတာလူတွေက role model လို့တယောက်လို့လိုက်ကြည့်တာအိမ်မှာပြင်းလို့ဖွင့်ကြည့်တာမဟုတ်ဘူး role model ဒါငါတို့ရဲ့ future ပဲဒီလူဟာဒီလူရဲ့စကားငါတို့ရဲ့ future ဒီလူရဲ့အတန်ငါတို့ရဲ့အနာဂတ်အဲ့ဒါ influence လို့ခေါ်တယ်အဲ့ဒါလွှမ်းမိုးနိုင်ခြင်းအဲဒါကြောင့်ကျွန်တော်တို့တစ်ခါတစ်ခါမှာလွှမ်းမိုးနိုင်ခြင်းနဲ့ popular ဖြစ်ခြင်းကိုရောသွားတတ်တယ် popular နောက်ကိုမလိုက်နဲ့ authority နောက်ကိုလိုက် popularity နောက်ကိုမလိုက်နဲ့ anointing နောက်ကိုလိုက်
တန်လူတွေကိုလွှမ်းမိုးလိုက်မယ်လူတွေရဲ့အနာဂတ် role model ဟာတင့်ပုံစံဖြစ်လာလိမ့်မယ်လူတွေကတင့်ကိုကြည်လာကြလိမ့်မယ် hallelujah hallelujah ရှာခဘလာပါစံတလာပါယဒါကြောင့်ရှန်သွန်ဘွားမှာတိုးထိန်မရှိဘူးသူ့အုပ်ချုပ်တဲ့သူမရှိဘူးသူ့ရဲ့အပေါ်မှာဝိညာဉ်ကောင်းဆောင်မရှိဘူးဝိညာဉ်ဖခင်မရှိဘူးအားလုံးလည်းအကြံပေးတယ်ဝိညာဉ်ကောင်းဆောင်မရှိတဲ့ဝိညာဉ်ဖခင်မရှိတဲ့သူနောက်ကိုလုံးဝမလိုက်ပါနဲ့အနေရများတယ် Pastor less is future less ပဲဘဝမှာ Pastor မရှိ future လည်းမရှိနိုင်ဘူး then future less ဖြစ်နေတဲ့ကိုအနာဂတ်မရှိသလိုလမ်းပြောက်သလိုခံစားရင်ဖရာသခင်ဖိတ်သိတဲ့ရှိမှာဆူတောင်းတော့မခံနဲ့ကျွန်တော်တေချာပါထားပြီဆူတောင်းတော့မခံနဲ့တွားပြီးဝန်ခံဆရာဝိညာဉ်ကောင်းဆောင်ဝိညာဉ်ဖခင်နေနဲ့လမ်းပြဆွဲခေါ်ပြီးပါဝိညာဉ်သားသမီးတယောက်လို့တုံတင်ပေးပါသင်5မိနစ်လောက်လာဆူတောင်းပြီးတော့သင် future ကြီးရတကဘာလုံးလွှမ်းမိုးဖို့မမျော်လင့်နဲ့တကဘာလုံးမဲ့သင်ဝိုင်းလွှမ်းမိုးလိမ့်မယ် Pastor less is future less Pastor မရှိတဲ့သူတွေဘဝမှာတိုးထိတ်မရှိဘူးကိုယ်လမ်းပြတဲ့သူမရှိဘူးအဲငါတို့က Pastor ရှိတယ်သူ Pastor နဲ့သူနေရ5နှစ်တောင်ရှိမသိတာအဲ့ဒါပါစတာမဟုတ်ပါစတာဆိုတာသင်ရဲ့ဘဝကိုအမြဲတမ်း keep in touch သင်ကိုတွန်တင်ဆွဲခေါ်လမ်းပြပေးတဲ့သူပါစတာမရှိရင်ဝိညာဉ်ကောင်းဆောင်မရှိရင် future မရှိနိုင်ဘူးရှန်စုံအခွင့်အာဏာနဲ့ဗိသိက်ချင်းအောက်မှာမဝင်ခံဘူးအနာဂတ်လည်းမရှိတော့ရှန်စုံပြက်ကွက်တာဗိသိက်နဲ့ခွင့်အာဏာကိုဝင်ခံဖို့ပြက်ကွက်ခြင်းတကယ်လို့သာရှန်စုံသာဖျားဗိသိက်တဲ့သူအောက်မှာဝင်ခံနိုင်သူကြုံရတဲ့ daily life ကိစ္စကို तू ဖြေရှင်းလို့အဖြေရှိတယ်ဒေလီလာကိစ္စနဲ့ပတ်သက်တဲ့ကိစ္စကိုဘုရားသခင်ကသူ့ကိုဒီဝိညာဉ်ကောင်းဆောင်အဖြစ်ဖြေမှာဒီနေ့ခင်ဗျာလေလူတွေရဲ့ပြဿနာကဘာလဲဆိုတော့လူတိုင်းဘုရားအတန်ကြားနိုင်တယ်တစုံတယောက်ရှိရဘုရားအတန်ကြားဖို့မလိုဘူးလို့ထင်ကြတယ်အဲ့ဒါက 100% 100 တောင်နေလို့ 100 plus မှားတယ်ဘုရားကသူ့သားသမီးတိုင်းကိုစကားပြောနိုင်တယ်ငါတိုးတော့ဒီငါစကားအတန်ကိုကြား၍ငါနောက်တို့လိုက်ကြ၏ထိုတိုးတို့ငါသိ My sheep shall hear my voice ငါတိုးတွေကငါအတန်ကိုကြားကြမှာအဲ့တော့လူတိုင်းကဘုရားအတန်ကြားနိုင်တယ်ဘုရားအတန်ကြားနိုင်လို့ဝိညာဉ်ကောင်းဆောင်ဘုရားလူဘုရား prophet မလိုတော့ဘူးလို့မထင်နဲ့ဘုရားကအချို့စကားတွေကိုတိုက်ရိုက်ပြောပေးမယ်အချို့စကားတွေကိုသူ့ဘုရားလူအားဖြစ်ပဲတဆင့်ပြောတယ်ကျွန်တော်ဟာဘုရားရဲ့ kingdom နိယာမနဲ့အမှုတော်ဆောင်နေတဲ့သူဖြစ်တယ်ကျွန်တော်တို့ရဲ့ ministry ထဲမှာကျွန်တော်အထက်မှာကျွန်တော်ဝိညာဉ်ဖခင်ရှိတယ်ကျွန်တော်အောက်မှာကျွန်တော်ဝိညာဉ်သားသမီးတွေရှိတယ်အားလုံးကိုကျွန်တော်ဓာတ်ရိုက်စကားပြောတာရှိတယ်လို့အားလုံးကကျွန်တော်ရှိရနေဓာတ်ရိုက်မကြားပဲသူတို့ရဲ့အထက်ကဇုံလီဒါတွေကနေပဲတဆင့်ကြားတဲ့စကားတွေရှိတယ်ဒိဗေကဘုရားသခင်ကအားလုံးကိုတော့ရှိသမျှစကားအားလုံးကိုတော့ဓာတ်ရိုက်မပြောဘူးတချို့ဟာတွေကဂျားလူကို respect ပေးတဲ့အနေနဲ့အဲ့လူကိုပြောခိုင်းတာအဲ့လိုသာမပြောဘူးဆိုရင်အဲ့ဒီခေါင်းဆောင်နဲ့တင်တဲ့လေဘယ်တော့မှတဲ့မှာမဟုတ်တော့တင်းကိုကျွန်တော်ကပြောတာတမျိုးဟိုကတပြောတာတမျိုးဆိုနှစ်မျိုးဖြစ်လာတော့ကွဲပြားသွားအောင် vision ကနှစ်မျိုးဖြစ်ရင် division ဖြစ်လာဒါကြောင့်ဘုရားသခင်ကအားလုံးကိုချစ်တယ်အားလုံးကိုစကားပြောတယ်မဲ့အချို့တော့ major အရေးကြီးကိစ္စတွေကြတော့ spiritual father အနေလာတယ် spiritual father ပြောလာပြီဆိုမှပဲတင်းကထပြီးတော့ဟုတ်မဟုတ်ပြန်ဆုတောင်းအောင်မယ်ဆိုရင်အာတင်းကမလိုက်နဲ့မလိုက်တာပိုကောင်းပြန်ဆူတောင်းလိုက်ဦးမယ်ဖះဘာပြောမလဲ तू ပြောပြီဆိုဖះပြောတာပြီးပြီပေါ့အတူတူပဲအဲ့ဒါ तू ပြောပြီဆိုမှတော့ဖះဘာပြောလဲပြန်နားထောင်လဲဆိုတာတင်ကနှစ်ခုဖြစ်သွားလိမ့်မယ်နားလည်နိုင်မှုဖះရှင်တင်ကိုကောင်းချီးပေးပါစေ hallelujah hallelujah နံပါတ်5အချက်ရှန်ဆုံပြက်ကွက်သောအရာနံပါတ်5 destiny partner နဲ့လက်တွဲရင်ပြက်ကွက်ခြင်း destiny partnerအနာဂတ်ရဲ့ဘုရားသခင်ရဲ့ call ခြင်းထဲမှာလက်တွဲရမယ့်သူတွေ ਨੇ သူလက်တွဲဖို့ပြက်ကွက်တယ်ကျွန်တော်ဘုရားမှာ season တိုင်း season တိုင်းမှာလက်တွဲရတဲ့သူတွေရှိအဲငါဒီလူတွေမကြိုက်ဘူးလူပဲကြိုက်တယ်လို့လို့မရ season တိုင်းမှာဘုရားလက်တွဲခိုင်းတဲ့သူရှိငါတို့ကမရဘူးငါတို့ကဒီလူပဲငါချစ်တယ်လို့လို့မရအားလုံးကိုချစ်ရတယ်သူ့ရဲ့ season တိုင်းမှာဘုရား connect လုပ်ပေးတဲ့သူတွေရှိအရှင်ဆုံးရဲ့ဘုရားမှာဖျားလက်တွဲစီခြင်းနဲ့သူနဲ့သူလက်မတွဲဘူးရှင်ဆုံးဘုရားမှာဖျားသခင်ရဲ့အလိုတော်နဲ့မညီတဲ့အတိုင်းဝိုင်းထဲမှာပဲပျော်မွေ့နေတယ်ဖ
ဖျားအလိုတော်နဲ့မညီတဲ့ तू လက်တွဲဖြုတ်ရမယ်အတိုင်းဝိုင်းထဲမှာ तू ပြောနေတယ်တင်းလက်တွဲဖြုတ်ရမယ်အတိုင်းဝိုင်းထဲမှာတင်းပြောနေရင်တင်းရဲ့အနာဂတ်လည်းဆုံးရှုံးပြီ hallelujah တင်းရဲ့ destiny partner မရှိရင် future လည်းမရှိတော့တင်းရဲ့ future က partner destiny partner ထဲမှာကျွန်တော်ရဲ့အခုဒီ future ကျွန်တော်ရဲ့ destiny partner တွေ ਨੇ တွားခြင်းအဖြစ်ကျွန်တော် future ဆိုတာပေါ်လာတယ်ကျွန်တော်ဒီကာလမှာဘယ်သူနဲ့ပေါင်းရမလဲဘယ်သူတွေကိုတုံတင်ရမလဲဘယ်သူတွေကိုဆွဲခေါ်ရမလဲဘယ်သူတွေကိုဥစားမလဲအဲ့ဒါဖျားသခင် change ချက်ထားသော destiny ပဲ destiny ကတယောက်တည်းမရှိဘူး destiny ကအမြဲလူတွေရှိတယ်တယောက်တည်းနေခြင်းနဲ့ तू က destiny လက်ရှိမှာမဟုတ်တယောက်တည်းနေခြင်းနဲ့ तू ကဂူပဲအောင်အောင်တယောက်တည်းနေခြင်းနဲ့ तू ကကောင်းကင်ပြန်ရင်ပြန်လောကကြီးမှာဘုရားထားတဲ့ကအနာဂတ်ဆိုတာ destiny ကနေပေါ်လာတာ။ဟုတ်ပါတနာကနေပေါ်လာတာ။သင်တို့တရားသခင်ဒီကာလမှာ तू ပေါင်းစီခြင်းနဲ့အတိုင်းဝိုင်းနေနဲ့ပေါင်းပါ။ဘုရားအလိုတော်နဲ့မညီတဲ့အတိုင်းဝိုင်းထဲမှာตาရပျော်ငွေ့နေတဲ့ဘဝကနေထွက်လာခဲ့ပါ။ hallelujah hallelujah ရှန်ဆုံဘဝမှာ तू စကားမပြောသင့်တဲ့အတိုင်းဝိုင်းနေနဲ့ तू များများအချိန်ပေးတယ်သူလပိဆိုင်အတူမထိုင်သင့်တော့ရဲ့သူနဲ့သူဆက်ထိုင်နေတယ်။သူမချိန်တွဲသင့်တဲ့သူနဲ့သူချိန်တွဲနေတယ်။သူအချိန်မပေးသင့်တဲ့သူနဲ့သူအချိန်ပေးနေတယ်။ဒေလီလာနဲ့သူအချိန်ပေးတာများသွားတဲ့အတွက်သူ့ရဲ့ destiny လည်းပါသွားတယ်။သင်ဘဝရဲ့ဒေလီလာတွေဘုရားသခင်သင်ကိုဖယ်ပေးပါစေ။တချို့ကယေရှုနာမနဲ့ညင်ပယ်လို့ရင်လို့။ဘုရားသခင်ကိုဖယ်ပေးပါစေ။spirit of daily delight ထွက်သွားဖို့အတွက်အမိန့်ပေးတယ်တချို့ကလည်းယေရှုအသွေးနဲ့ကွဲကြတယ်တချို့ကပြတ်သွားမှကြောက်တယ်ဘုရားသခင်ကသင်ရဲ့အပေါင်းအသင်းအတိုင်းဝိုင်းကိုသူ့အလိုတော်နဲ့ညီတဲ့ group ထဲမှာဘုရားအသင်းကိုထည့်ထားခြင်းတယ် hallelujah ရှန်ဆောင်ကသူ့အနာဂတ်ကိုဖျက်ဆီးမဲ့ယန်သူကိုသူ့သွားပြီးမိတ္တာရဖွဲ့မိတယ်သူ့သွားပြီးချစ်ခင်ပြီးတယ်သူ့သွားပြီးချစ်ကြိုင်ပြီးတယ်သူရဲ့လောဘချက်တွေကိုသွားပြောမိတယ်အဲ့ဒါမပေါင်းသင့်တဲ့အတိုင်းဝိုင်းနဲ့နေတာများသွားလို့အနာဂတ်ပါပျောက်သွားတယ်နံပါတ်6ရှန်ဆုံပြက်ကွက်တဲ့အရာနံပါတ်6ရှန်ဆုံဆူတောင်းဖို့အတွက်ပြက်ကွက်ခြင်းရှန်ဆုံဘုရားမှာနှစ်ချိန်ပဲဆူတောင်းတယ်တရားသူကြီးမဆာအခန်းကြီး15အခန်းငယ်18မှာတစ်ချိန်တရားသူကြီးမဆာအခန်းကြီး15အခန်းငယ်18အလိုရင်ငဲ့၍ထာဝရဘုရားကိုဆုတောင်းလျက်ကိုတော်သည်ဤကြီးစွာသောကယ်တင်ခြင်းကိုကိုတော်ဤကျွန်လက်၌ပေးတော်မူပြီးမှယခုအကျွန်ုပ်သည်ရေငဲ့သဖြင့်တေ၍ရေပြားလိခြင်းကိုမခံသောသူတို့လက်သို့ရောက်ရပါမည်လောဟုလျှောက်တော်လေဤအရာ၌ဂျိုင်ဝမ်းရာကိုဘုရားသခင်ဖောက်တော်မူ၍ရေထွက်လေ၏ရှမ်းတော်ကြီးရေစားတဲ့အချိန်မှာရေအတွက်သူဆူတောင်းတာရေတွေထွက်လာတယ်ရေထွက်လာတယ်တချို့တွေဆူတောင်းတယ်ရေငတ်တဲ့အချိန်မှာတောင်းတာ destiny အတွက်တစ်ခါမှမတောင်းရေငတ်လို့တောင်းတာကျွန်တော်ပတ်စံအတွက်ဆူမတောင်းဘာဖြစ်လို့ကျွန်တော်ရေမငတ်ဘူးကျွန်တော်အစားတောက်အတွက်ဆူမတောင်းကျွန်တော်ထမင်းမငတ်ဘူးကျွန်တော်ဘဝမှာအစားတောက်အတွက်ကျေးဇူးတော်ချီးမွမ်းရတာပဲရှိတယ်မတော်တော်များများကဘာပြက်ကွက်လဲဆူတောင်းဖို့ပြက်ကွက်တယ်အဲ့လိုပြောလို့ breakfast lunch dinner မှာဆူမတောင်းတာပြောချင်တာမဟုတ်ဘူးဆူတောင်းမှုဘာပြက်ကွက်လဲ destiny အတွက်ဆူတောင်းမှုပြက်ကွက်တယ်ကျွန်တော်အသင်းတော်ရဲ့ဆူတောင်းစီစဉ်တွေကကျွန်တော်ရဲ့ဘုရားသခင်ဆူတောင်းစီခြင်းနဲ့ prayer ပဲတချို့ကအဲ့ prayer မျိုးဟေးဆူတောင်းခြင်းအတ္တရှိလားအမြဲတောင်းတယ်ညာအဲ့ရဝင်ခင်းကြီးအမြဲတောင်းတယ်မနေ့မိုးလင်းလိုက်အမြဲတောင်းတယ်ဘာတွေတောင်းလဲနေ့တိုင်းအသက်မွေးလောက်တော့အစာကိုဘုရားမကြွေးမှကြောက်လို့တောင်းတာအဲ့ဒါရှန်စုံလဲတောင်းတယ်ကျွန်တော်ပြောတဲ့ရှန်ဆုံဆူတောင်းဖို့ပြက်ကွက်တယ်ဆိုတာအဲ့ဆူတောင်းမပါဘူး။တင်ရအဲ့ဆူတောင်းလောက်နေတော့လာမလို့နဲ့။အဲ့ဆူတောင်းလောက်နေဗိတ်သိမ့်ချင်းလမ်းကြောင်းထဲမှာလာပြီးရှောက်လမ်းဖို့မစင်းစားနဲ့။အချို့ကကားလိုချင်တယ်အိမ်လိုချင်တယ်ဟိုရေလိုချင်တယ်ထမင်းလိုချင်တယ်ဟိုအလုပ်ကောင်းကောင်းရချင်တယ်လစာတိုးချင်တယ်တင်ရရေငတ်တဲ့ဆူတောင်းမဲ့တောင်းတယ်။တင်လစာလိုချင်တာလေအဲ့ဒါရေငတ်လို့ဆူတောင်းတာ။တင်ရ prayer ကအဲ့ထဲမှာမရှိရဘူး။တင်ရ prayer ကဖယားတခင်ဒီကာလမှာဘာတွေဝิญဉ်တိုက်ပွဲလုပ်ခိုင်းလဲကျွန်တော်ဆူတောင်းတာကျွန်တော်အတွက်မပါဘူးဗျကျွန်တော်ရဲ့ prayer ကကျွန်တော်အတွက်တောင်းတာတွေမရှိဘူး
ကျွန်တော်ဖရိယာကဘုရားသခင်ဒီကာလမှာဘေးနေရဘေးသူတွေဘေးအစီစဉ်ဘေးကဘာတွေအထွတ်သူဆူတောင်းခိုင်းလဲအဲ့ဒါတွေဖြစ်တယ်ကျွန်တော်အတွက်ကတော့အခြားသောဘာသာစကားနဲ့ဟီခါရဘာဟာဆန်တာကျွန်တော်ဟာအပြည့်ပြီးသားဖြစ်တယ်ကျွန်တော်အဒီဖိုင်းလုပ်ထားပြီးသားပဲကျွန်တော်တိဆောက်ပြီးသားပဲကျွန်တော်ဘယ်တော့မှချိနဲ့နေမှာမဟုတ်အဲကြောင့်ကျွန်တော်တစုံတယောက်ရှိမှချိနဲ့ပျော်လဲကြေကွဲတဲ့ဘဝနဲ့ဆူတောင်းသွားခံရတယ်ဆိုတာလုံးဝမရှိဘူး10နှစ်ရှိပြီ hallelujah တယ်လဲ10နှစ်ရှိပြီတောင်းနေရတာဒါပေမဲ့ရှန်စုံဘဝမှာဆုနှစ်ခါပဲတောင်းတယ်နှစ်ခါစလုံးကတစ်ချိန်ကရေငတ်တာတစ်ချိန်ကမျက်လုံးမရှိတော့တေကန်ဒီချိန်တရားအဲ့ဒီအချိန်မှာဆူတောင်းတဲ့သူမဖြစ်ပါနဲ့ဘုရားနဲ့အချိန်ယူခြင်းဖြင့်ဆူတောင်းတော်သူဖြစ်ပါစေဘုရားနဲ့အချိန်ယူခြင်းမျက်မှောက်တော်မှာနေခြင်းဝိညာဉ်တိုက်ပွဲဝင်ခြင်းကိုစားပြုဆူတောင်းခြင်းရှန်စုံဘုရားမှာလူတွေကိုကယ်နှုတ်ဖို့သာဘုရားရွေးထားတာတခါမှဘသူအတွက်မှလည်းဆူမတောင်းသူ့အတွက်တောင်မှရေစာတဲ့အချိန်ရေငတ်လို့ကျွန်တော်ရေတိုက်ပါတယ်ဘုရားလည်းနမိတ်လက္ခဏာလုပ်တယ်ဘုရားသခင်ကဂျိုင်ဝမ်းကိုဘာလုပ်လိုက်လဲဖောက်ထွက်ပြီးတော့ရေတွေကိုထွက်လာစေတယ်သူဒီရေကိုတောက်တဲ့ဖြစ်အသက်ရှူပြန်၍အားဖြည့်လေတဲ့အဲ့အားလည်းပြည့်ရောနောက်တစ်ခါမှမိမနဲ့သွားအိတ်ရောတင်းဟာ destiny အတွက်ဆုမတောင်းပဲပြဿနာတွေအတွက်ပဲတောင်းတယ်ရေငတ်လို့ပဲတောင်းတယ်ဆိုရင်တင်းဟာတင်း destiny ကအဲ့ဒီအားပြန်ပြည့်လေမဟုတ်တာလို့ဖို့အားပြည့်မှာတင်းဟာဖရားရဲ့ kingdom purpose အတွက်စက္ကတော်သူဖြစ်ပါစေကျွန်တော်ဆုတောင်းနေရ kingdom purpose ဖရားနိုင်ငံတော်ရဲ့ရည်ရွယ်ချက်တွေအတွက်ဆုတောင်းတယ်ဘုရားနိုင်ငံတော်တည်ထောင်ခြင်းနဲ့ဘုရားအလိုတော်ပြည့်စုံစေခြင်းနဲ့ကိစ္စတွေအတွက်ဆုတောင်းတယ်။အဲ့ဒီဆုတောင်းတော်သူအဲ့ဒီဆုတောင်းချက်တွေကိုတောင်းတော်သူဒီနေ့ဖြစ်လာပါစေ။ဘုရားခင်ဒီနေ့ဘာဖြစ်ချက်လူပတယောက်ကိုကယ်တင်ခြင်းရစေခြင်းလဲ။လူတွေကိုပြောင်းလဲစေခြင်းလဲ။အဲ့ဒါတွေတင်တောင်းရလား။တင်ဆုတောင်းနေရဘာဒီနေ့ပဲပြီးသွားလဲ။ရှမ်းစုံဒုတိယချိန်တောင်းတယ်တရားသူကြီးမဆာအခန်းကြီး16အခန်းငယ်28။ရှမ်းစုံကလည်းအိုးအရှင်ထာဝရဘုရားအကျွန်ုပ်ကိုအောက်မေ့တော်မူပါအကျွန်ုပ်မျက်စိနှစ်ဖက်ကိုဖောက်တော်ဖိလတိလူတို့၌တပြိုင်နက်အပြစ်ဒဏ်ကိုပေးနိုင်မည်အကြောင်းယခုတစ်ချိန်မျှသာခွန်အားကိုပြန်ပေးတော်မူပါဟုထာဝရဘုရားဆုတောင်းပြီးမှာရှန်စုံပေးခြင်းဆုတောင်းလေမျက်စိအဖောက်ခံရတဲ့ချိန်ရှန်စုံဘုရားကပြောလေအကျွန်ုပ်ကိုတတိယပါအဲ့ဒါအရန်ဝိညာဉ်ရေးဆန္ဒမဟုတ်အရန်ဝေးသွားလို့ဆုတောင်းတာအချို့ဆုတောင်းနေရဘုရားမင်းပြန်တတိယအောင်ကိုရောတတိယပါအောင်တဲ့အဲ့ဘဝထဲမှာဆူတောင်းနေရတယ်ဆိုတဲ့တကယ်ဆူတောင်းတော့သူမဟုတ်သေးဘူးဆူတောင်းခြင်း lifestyle ဆိုတာအဲ့ဒါကိုပြောတာမဟုတ်အဲ့ဒါက emergency call ခေါ်တာ emergency call ကိုခေါ်လိုက်တာ emergency call အတွက်ဖခင်ကတင်းကိုခေါ်စေချင်တာမဟုတ်ဘူးသူနဲ့အချိန်ယူစေချင်တာရှန်စုံဘဝမှာဒါပဲဟိုဘာတော့လည်းရေငတ်လို့သတိရပါဒီမှာလည်းကိုတော့သတိရပါရှန်စုံဘဝမှာဒါပဲဆူတောင်းရှန်စုံဘွားမှာဘုရားနဲ့မဆက်ကပ်ဘူးကျွန်တော်တို့ရောဆူတောင်းခြင်းပြက်ကွက်ရင် destiny ပြက်ကွက်လိမ့်မယ် destiny ဆုံးရှုံးလိမ့်မယ်နောက်ဆုံးတစ်ခုနံပါတ်9ရှန်စုံပြက်ကွက်သောအရာ9ခုမြောက်ရှန်စုံကကိုကိုကိုထိန်းချုပ်ဖို့ရန်ပြက်ကွက်တယ်သူရဲ့ passion တွေသူလုံးသင့်တဲ့အရာတွေကိုသူမထိန်းချုပ်ဘူးသင် passion ကိုသင်မထိန်းချုပ်နိုင်တဲ့အသင်းရဲ့ passion တွေကို manage မလုပ်နိုင်။မတရားသောမိတုံကိလေသာကို passion ဖြစ်နေရင်သင်ထိန်းချုပ်ရမယ်။စုမတောင်းချင်ရင်စုတောင်းဖို့အတွက် manage လုပ်ရမယ်။စီမံခန့်ခွဲရမယ်။ကျန်းစာမပတ်ချင်ကျန်းစာဖတ်လာဖို့အတွက်သင်ရဲ့ passion နဲ့ပတ်သက်ပြီးသင်က management လုပ်နိုင်ရမယ်။သင်ရဲ့ passion ကိုသင် control လုပ်ပါ။ If your passion is out of your control, your future isout of your control တင်းရဲ့ passion ဒါတင်းရဲ့ control အောက်ကနေထွက်သွားမယ်ဆိုရင်တင်းအနာဂတ်ကလည်းတင်းထိန်းချုပ်မှုအောက်ထွက်သွားရင်ဘာဖြစ်လို့လဲတင်းရဲ့တောက်လောင်မှုတွေကိုတင်းထိန်းချုပ်နိုင်မှတင်းအနာဂတ်ကိုတင်းနဲ့ထုံထိန်းနာနိုင်မယ်ဆိုဒီနေ့ဆုမတောင်းချင်တော့တန်းတာလည်းမဖတ်ချင်တော့ဘူးဘာမှ passion မရှိတော့ဘူးဘာမှလည်းမတက်ကြွတော့မတောက်လောင်တော့စိတ်မဝင်စားတော့ဒါဆိုရင်တင်ဟာအနာဂတ်ကိုမထိန်းချုပ်နိုင်တော့တင့်အနာဂတ်ကပေါက်ပြားဖြစ်လာတော့မယ်တင့်အနာဂတ်အနေရရှိလာတော့မယ်ဒါကြောင့်မာသဲခန်းကြီးငါငငားမှာစိတ်နှလုံးနူးညံ့တိမ်မွေ့သောသူတို့ဒီမင်္ဂလာရှိတယ်အကြောင်းမူကား
ဖို့သူတို့ဒီပြီးတော့ကိုအမွေခံရကြလက်တန်းပြီးတော့ကိုအမွေခံရဖို့တော့ဘာလို့ရလဲစိတ်ကိုထိန်းချုပ်နိုင်ဖို့လို့ရ passion ကိုထိန်းချုပ်ဒေါသထွက်မယ်မထွက်ဘူးကငါနူးညံ့တင်ဝေးမယ်ဒီချိန်မှာငါပြင်းတယ်မပြင်းဘူးကငါစူးစမ်းမယ်အဲ့ဒါစိတ်နှလုံးနူးညံ့တင်ဝေးတယ်ဆိုတာကိုယ့်ရဲ့နှလုံးသားကိုကို management လုပ်နိုင်တာဒီချိန်ငါဖုန်းကြီးပဲသုံးမယ်ကွာပောက်ကြရတွေအတွက်မသုံးဘူးကွာငါဒီချိန်ဖျားနေတဲ့အချိန်ယူမယ်ဒီချိန်ငါရုပ်ရှင်ပဲကြည့်မယ်ကွာမကြည့်ဘူးကွာဒီချိန်ဖျားနေငါအချိန်ယူမယ်ကွာဒီချိန်ငါဆူတောင်းမယ်ဒီချိန်ငါလူတွေကိုပြုစုမယ်လူတွေကတပည့်တော်မွေးထုတ်ပြုစုပြိုးထောက်မယ်လူတွေကိုနှုတ်ကပတ်တော်ဝင်ကားမယ်တုံတင်ပေးမယ်တင်းရဲ့ passion ကိုတင် control လုပ်နိုင်ရလားဒါဆိုရင်တင်ပြီးတော့ကိုအမွေခံရမယ်ဖျားတိုင်းပြည်ကိုထိန်းချုပ်ဖို့အရင်အခွင့်မပေးဘူးဖျားကိုစိတ်နှလုံးကိုအရင်ထိန်းချုပ်ဖို့အခွင့်ပေးတယ်ကိုတော်မထိန်းနိုင်တဲ့သူကတိုင်းပြည်ကိုမထိန်းနိုင်ဘူးကိုတော့မထိန်းနိုင်တဲ့သူက international prophet ဘလို့မှမဖြစ်နိုင်ကိုမထိန်းနိုင်တဲ့သူဖျားနိုင်ငံတကာ mission တွေကိုသင်အပ်မှာမဟုတ်ဘူးဒီနေ့အောင်မြင်ခြင်းနဲ့သူများဖျားသုံးတော်ခံခြင်းနဲ့မိတ်ဆွေညီကောင်မတို့များဖျားရဲ့ဗိတ်သိက်ခြင်းနဲ့သွာလာခြင်းနဲ့ညီကောင်မတို့များဖျားရဲ့အသုံးပြုခြင်းအောက်ထဲမှာတကယ်ရှောင်လန်းခြင်းနဲ့သူများမိမိကိုမိမိအနိုင်ယူနိုင်ရမယ်ကိုထိန်းနိုင်ရမယ် hallelujah hallelujahHallelujah ရှမ်းဆုံးကိုယ့်အကူကိုမထိန်းချုပ်နိုင်ဘူးသူပေါင်းကျင်တဲ့သူနဲ့ပေါင်းတဲ့ဒေလီလာနဲ့ပေါင်းတဲ့အိတ်ချင်တဲ့နေရာမှာသွားအိတ်တဲ့သူစားချင်တဲ့အစားစားစားပလိုက်တာပဲသူတောက်ချင်တဲ့တောက်ပလိုက်တာပဲတွေးတဲ့သူနဲ့ရံဖြစ်ချင်တဲ့ဖြစ်တာတတိယဆန်နဲ့တွေးလဲရံဖြစ်တာပဲရှင်သိနဲ့တွေးလဲဖြစ်သူများစွာရင်လဲဒေါသထွက်မြေခွေးတွေလဲဖန်းချင်လဲဖန်းလှုပ်ချင်တာလှုပ်တာကိုယ့်အကူကိုမထိန်းနိုင်တော့သူဘုရားရဲ့ calling တွေကထွက်သွားတာကို calling ကိုကိုမသိဘူးလမ်းမှာတွေ့တဲ့ပြရန်စားတဲ့ပြစိတ်ဆွလာတဲ့ပြအကုန်လုံးနဲ့ပြဿနာလိုက်ဖြစ်နေတာ Facebook ကကို့ဘာလာပြောလဲကမ္ဘာမှာလူတွေဘာဖြစ်နေဘယ်သူတွေကအချင်းချင်းရုပ်မှာရှိတဲ့မြအားလုံးတိုင်းမှာတင်လိုက်ပေါက်ကွဲနေမှာဆိုတင့်ကိုဘုရားခေါ်တဲ့ခေါ်ခြင်းကိုတင်ဘယ်တော့မှရှောက်လန်းဖြစ်မှာမဟုတ်ဘုရားရဲ့ခေါ်ခြင်းကအရေးကြီးဆုံးအဲ့ခေါ်ခြင်းကတခါတလေတချို့ကိစ္စတွေတနာဖို့ကောင်းမိမဲ့ထိုင်တနာနေရင်လေဖျားခေါ်ခြင်းနဲ့မကန့်ရင်တင်ရှောင်လာခဲ့ပါအရေးကြီးကတင်ဖျားခေါ်ခြင်းတင်တနာမလားတင်ခေါ်ခြင်းကိုအဆုံးရှုံးခံမလားဖျားဒီလောကမှာတင်ကိုထားတာသူ့ရဲ့ရည်ရွယ်ချက်ကြီးကြီးမားမားရှိတယ်တွေးတဲ့မြအားလုံးပဲကြေကွဲမယ်ဝမ်းနည်းမယ်စိတ်တက်ကြမယ်စိတ်လိုက်ညစ်မယ်အဲဒါဆိုရင်တော့တင်လည်းတင်အနာကအဆုံးရှုံးပြီပဲမိမိကိုမိထိန်ချုပ်ပါရှမ်းဆုံးตั้วจินน่ะตั้วได้ป้องจินได้ตูเนี่ยป้องได้နေจินได้နေရာမှာနေတယ်သူ့ရဲ့ destiny เนี่ย fit မဖြစ်တာ तू သိတယ်ဒီတယောက်ကသူ့ destiny เนี่ย fit မဖြစ်ဘူးဒီမိတ်ဆွေတငယ်ချင်းเนี่ยသူ့ destiny เนี่ย fit မဖြစ်ဘူးဒါမဲ့လဲ तू ป้องน่ะပဲမไก่ရင်လဲป้องน่ะပဲဒါကြောင့်မထိန်ချုပ်နိုင်တော့တဲ့အတွက် तू อนาคตကိုလက်လွတ်လိုက်ရတယ် hallelujah ကိုထိန်ချုပ်ပါကိုကဘသူအတွက်အသက်ရှင်နေလဲဟိုလူအကြိုက်ဒီလူအကြိုက်မကောင်းတဲ့အမျိုးသမီးတွေကြိုက်အဲ့ဒါသင် fashion မဟုတ်သင် fashion က kingdom fashion kingdom fashion ဘယ်ကောင်းလေးငါ့ကိုကြိုက်လာဘယ်ကောင်းမလေးငါ့ကိုသဘောကျလာဘူး fashion က kingdom fashion မဟုတ်ဘူး kingdom fashion က kingdom purpose ရဲ့ design ဖြစ်တယ်သင်အဲ့ design နဲ့အသက်ရှင်ရမယ် hallelujah hallelujah မိမိကိုမိထိန်းချုပ်နိုင်ရင်သင်ရဲ့အနာဂတ်ကိုလည်းသင်ထိန်းချုပ်နိုင်ရမယ်ကိုမထိန်းချုပ်နိုင်ရင်အနာဂတ်ကိုလက်လွတ်လိုက်ရလိမ့်မယ်ဒီနေ့ရှမ်းဆုံးပြက်ကွက်တဲ့အချက်ခုနှစ်ချက်ကိုကြည့်ခြင်းအဖြစ်သင်လည်းမပြက်ကွက်မိဖို့နဲ့သင်ကိုယ်တိုင်လည်းတကယ်ဗိတ်သိက်ကိုတန်ဖိုးထားပြီးဘုရားသခင်ရဲ့ purpose ထဲမှာရည်ရွယ်ချက်အကြံစီထဲမှာရှောက်လန်းတော်သူများဖြစ်ပါစေလို့ကောင်းချီးပေးရင်ကျွန်တော်နှုတ်ကပတ်တော်ဒီနေ့ညီကုန်းချုပ်ပါတယ်အလျှောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ